ထောင်းဆက်ဆောင်အော်ဂိုလာမှာရေချိုးပါတူဟာစစ်မှုထမ်းတူနဲ့အမေဖြစ်လှုပ်ထားတဲ့ဗီဒီယိုတင်ခဲ့ပါတယ်ကန္နာဟာဘလူးဆိုရယ်လူသက်သမားမွန်စတာကိုတူကိုယ်တိုင်မြင်တွေ့ခဲ့ရတဲ့အကြောင်းလေးပါ ရူတမုက 2022 ခုနှစ်တုန်းကလွတ်လပ်ရေးနဲ့ပတ်သက်တဲ့ operation လုပ်နေတုန်းမှာဖြစ်ပွားခဲ့ပါတယ်စစ်တပ်ဟာကန္နာဟာပြည်နယ်မှာတာလီဘန်တွေနဲ့ပြင်းထန်တဲ့တိုက်ပွဲဆင်နွှဲနေခဲ့ပါတယ်အမေရိကန်ဟာလိုအပ်တဲ့စစ်ကူတွေကိုထပ်မံဆေးလို့ခဲ့ပေမဲ့အခက်ကြုံခဲ့ရပါတယ်ကန္နာဟာဘလူးဟာစစ်သုံးပေရှိပြီးတော့လက်ချောင်း၆ချောင်းအနီရောင်စပယ်နဲ့သွားနှစ်စုံရှိရလို့ယုံကြည်ရပါတယ်အမေရိကန်စစ်သားတွေတနက်နဲ့ဝိုင်းပြီးပြင်ပတ်နိုင်ခဲ့မှာက
သွားတဲ့သူရဲကောင်းစစ်သားအတွက်ခဏတာပူဆွေးခဲ့ကြပြီးဆက်လို့ရမာတွေကိုဆုံးဖြတ်ခဲ့ကြတယ်။ဘလူးအလောင်းကိုစစ်သားတွေကတနေရာကိုတဲသွားပြီးတော့ဖွဲ့ထားခဲ့ကြပါတော့တယ်။ကန္တာဟာဘလူးရဲ့အတန်းလာရီ2000နှစ်မှာအမေရိကန်တက်ဆေးတက်ဆေးဟာအာဖရိကန်နစ်တန်တောင်ပိုင်းကန္တာဟာကတောင်လမ်းဒေသကိုကင်းနေရင်ကြောက်ဆုံးသွားခဲ့တယ်။အချိန်တစ်ခုကြာရင်ဒီကင်းလက်တက်ဆေးနဲ့ဆက်သွယ်မရတော့တာကြောင့်တက်စကန်ကလူတွေလည်းစတင်စိတ်ပူ။ဒါကြောင့်အထူးတပ်ဖွဲ့တစ်ဖွဲ့ဆစ်လို့ပြီးတော့ဖြစ်ပျက်ခရအောင်ကိုစုံစမ်းခိုင်းခဲ့တယ်။ဒါကြောင့်အထူးအဖွဲ့လည်းနိုင်ငံကထွက်လာပြီးကြောက်ဆုံးသွားတဲ့တက်ဆေးကိုရှာပုံတော့ဖွင့်ခဲ့တယ်။တောင်တန်းအမြင့်တနေရာမှာစစ်တပ်သုံးလက်နက်တွေပြန်ကျဲနေတဲ့ခုတကူကိုတွေ့ရပေမဲ့ကြောက်ဆုံးစစ်သားတွေရဲ့အရေးရောင်တော့မှမတွေ့ခဲ့ရပါဘူး။တခုခုတော့အမားနေပြီဆိုတာနားလေတဲ့စစ်သားတွေလည်းဂူရဲကိုဖြည်းဖြည်းချင်းဝင်သွားခဲ့တယ်။ဒီချိန်မှာပဲဂူရဲကဘလူးတကောင်ကိုတရေထားမိခဲ့ကြတယ်။လူဘလူးကြီးဟာ15ပေမြင့်တယ်လို့တချို့တွေကပြောကြပါတယ်။အစတော့ဘလူးကြီးကအသေးကောင်ကြီးနဲ့တူနေပါတယ်။လူတွေအများပြားတက်ပြစ်ခဲ့တာကြောင့်မှစစ်သားတွေကိုတွေ့ရတဲ့ဘလူးကြီးလည်းလှမ်းနဲ့လှမ်းပစ်ပါတော့တယ်။ဒီတော့မှပဲဘလူးကြီးဟာဖော်ရတဲ့တော်မှမဟုတ်ဘူးဆိုတာနားလေသွားခဲ့ကြတယ်။ဒါကြောင့်စက္ကန့်30ကျော်ဘလူးကြီးကိုတနက်နဲ့တရက်ဆက်ပစ်ခဲ့တယ်။အထူးတပ်ဟာ M107 Barrel Rifle တနက် Full Auto M4 လေးလက်ကိုကင်ဆောင်ထားပါ။ဒီလိုအကောင်းတဲ့တနက်တွေနဲ့လူတယောက်ကိုတစ်စက္ကန့်လောက်ဝိုင်းပစ်ရင်ပဲတော်တော်ဆုတ်ပြတ်သက်သွားမှာပါ။စက္ကန့်30ဝိုင်းပစ်ရင်ဘယ်လောက်ဆုတ်ပြတ်မလဲဆိုတာစဉ်းစားလာကြည့်ပါတော့။နောက်ဆုံးတော့ဘလူးကြီးလည်းတနက်တောင်မခံနိုင်တော့ပါဘူး။ဒါကြောင့်နောက်ဆုံးတနက်တရားနဲ့ပဲတေးသွားခဲ့ပါတယ်။အထူးတပ်ဟာဘလူးကြီးကိုတက်ပြီးရနဲ့ဘလူးအလောင်းကိုဟယ်လီကော်ပတာနဲ့တေးသွားပြီးဘယ်သူမှမသိတဲ့နေရာတနေရာကိုပို့ခဲ့ကြပါတယ်။ဘလူးကြီးဟာအနည်းဆုံးကီလို900ခန့်လေးပြီးစစ်သားတွေဟာဘလူးကြီးနဲ့အဆုံခဲ့ရတာကိုကဘာကြီးတိအောင်ခြားပြခြင်းခဲ့ပါတယ်။ဒါပေမဲ့အစိုးရမှာတော့တခြားအစီအစဉ်တစ်ခုရှိနေပါတယ်။အထူးတပ်သားတွေကိုဘလူးအလောင်းဘယ်မှာရှိလဲဆိုတာလုံးဝထုတ်ဖော်ခြင်းမပြုပါဘူးလို့ကြေဆိုစီပြီးတော့စာချုပ်မှာအတင်းကျပ်လက်မှတ်ထိုးခိုင်းခဲ့ပါတယ်။ထူဆန်းတဲ့ဘလူးအကြောင်းဟာသတင်းပေါ်ကိုရောက်လာချိန်မှာတော့လူတွေလည်းဘလူးအကြောင်းပိုသိချင်လာကြပါတယ်။ဒါပေမဲ့အသေးစိတ်ကိုသိသူတွေကလူနည်းစုပဲရှိပါတယ်။အခုချိန်မှာတော့ဒီလူနည်းစုကလည်းဘလူးအကြောင်းကိုဖွင့်ချဖို့ဆန္ဒရှိနေပါပြီ။အစိုးရကလည်းထင်မြင်ယူဆချက်တွေကိုမေးရှို့ပေးခဲ့တယ်။တရင်အချက်လက်တွေကိုလူတို့မသိအောင်တမင်ဖုံးထားတဲ့အခါထင်မြင်ယူဆချက်တွေလည်းထွက်ပေါ်လာပါတယ်။ဒီလိုအခြေအနေမှာအမားတွေကိုမှန်တရားရောင်ရေးခဲ့ကြတဲ့လူတွေကိုအပြစ်မတင်ကြပါဘူး။သူတို့လည်းတီးကြားရတဲ့တရင်ရဖို့တစ်ဘဝလုံးစောင့်ခဲ့ပေမဲ့စောင့်စားသလိုဖြစ်မလာတဲ့အခါမှာတော့ဖြစ်နိုင်ခြေရှိရာကိုထင်ကြေးပေးပါတော့တယ်။တရင်မီဒီယာတွေကလည်းကန္နာဟာဘလူးအကြောင်းမေးမြန်းဖို့အစိုးရကိုချဉ်းကပ်တဲ့အခါတရဝါကြီးတက်လို့တည်တဲ့စစ်သားဆိုပြီးမရှိဘူးလို့တုံ့ပြန်ခဲ့ပါတယ်။ဒီတုံ့ပြန်မှုကိုခိုင်မာအောင်ပြနိုင်တဲ့တပ်တွေမရှိခဲ့တဲ့လို့အာဖဂန်နစ္စတန်မှာပျောက်ဆုံးသွားတဲ့တက်စိတ်နဲ့ပတ်သက်ပြီးဝန်ကြီးကလည်းဘာတဲ့မှမထုတ်ပြန်ခဲ့ပါဘူး။ဒါကဘလူးကြီးမရှိဘူးဆိုတာကိုတက်တွေမပြနိုင်တယ်လို့အစိုးရကလူတို့မသိအောင်တမင်ဖုံးထားတာရှိနေတယ်လို့ယုံကြည်လာစေပါတယ်။တချို့သတင်းဌာနတွေကလည်းဘလူးကိစ္စကလုံခြံဖန်တီးထားလို့တင်ဆက်တဲ့အခါလူတို့ကလုံးဝလက်မခံပဲမမထန်ထန်တုံ့ပြန်ခဲ့ကြပါတယ်။ဒီဖြစ်ပျက်ရဲ့အသေးစိတ်တွေကိုဖုံးထားတာကအစိုးရအတွက်တခုခုအကျိုးမြတ်ရှိလို့ယုံကြည်ထားကြပါတယ်။ဒါကပုံမှန်စည်ရေးမဟုတ်တာကြောင့်လူတို့သိအောင်ခြားပြတဲ့လို့ယူဆနေသူတွေလည်းရှိပါတယ်။ဒီလိုအရေးကြီးသတင်းကိုဖုံးလိုက်တာကသတင်းအချက်လက်ဆိုင်ရာအခြေခံရပိုင်ခွင့်ကိုချိုးဖောက်နေရလို့ကြွမ်းကျင်သူတွေကဆိုပါတယ်။ကျမတို့ကကျမတို့ဘလူးရီလက်ကကာကွယ်ဖို့အတွက်ပိုအသေးစိတ်ကြတဲ့အချက်တွေလိုအပ်လာရောအစိုးရကတော့ဒီအသေးစိတ်တွေတီးဖို့မလိုဘူးလို့ပဲညှင်းချက်ထုတ်မှာပါ။မလိုဘူးလို့ဆုံးဖြတ်ရအောင်သူတို့ကရောဘာကောင်းနေမှုလို့လဲရှင်။တမိုင်းတစ်လျှောက်ပေါ်ခဲ့ဘူးတဲ့ဘလူးများကနဟာဘလူးကိုလူတိုင်းယုံကြတဲ့အတေကအကြောင်းရင်းကတော့ရှေးပဝေတနေတဲ့ကဒီအဖြစ်တွေရှိခဲ့လို့ပါ။ဒါပေမဲ့လည်းဘလူးရင်နဲ့ပတ်သက်တာတွေကဝိုးတော်ဖြစ်နေတုံးပါပဲ။အစိုးရရဲ့အကျိုးစီးပွားကြောင့်လား။ဒါမှမဟုတ်ဘလူးရီကကြံတက်လွန်းလို့ပဲလှုပ်ဝက်ထားလားဆိုတာကိုတော့မပြောတတ်ပါဘူး။ဘလူးရီဂရိတန်နာရီမှာစပေါ်လာတာကတော့1298ခုနှစ်မှာပါ။နတ်ဖျားရီကဘလူးရီနဲ့ဆက်နွယ်နေပြီးတော့နတ်ဖျားရီရဲ့အကျိုးစီးပွားကိုကာကွယ်ဖို့တောင်းပေးခံထားရတယ်လို့ယုံကြည်ကြပါတယ်။ဒါပေမဲ့ဘလူးရီကိုရုပ်ရှင်တန်နာရီနဲ့အဆောင်တွေမှာပဲတွေ့ရပါတယ်။ဒါပေမဲ့အပြစ်မှလည်းတကယ်ရှိပါတယ်။အနည်းကဆုံးအဖြစ်ကတော့အာဖဂန်နစ္စတန်ကန္ဒါဟာကဇလန်းမှာ
နေဖယ်လေးနဲ့တမိုင်းအထောက်ထားများလန်ဒန်တို့ကကျင်းနီမိုင်းတွင်ဟောင်းကြီးရှိရဲ့ကေဟိုဒန်ကရွာလေးပါရွာလေးကအရိပင်လေရေမျက်နှာပြင်အထက်မီတာ120အမြင့်မှာရှိပြီးတော့ကျင်းနီမိုင်းတွင်ဟောင်းကြီးကြောင့်လူသိများပါတယ်မိုင်းတွင်းမှာတူအချောင်း2500ကျော်ကိုတွေ့ရပြီးတော့တူတွေကကြေခစ်တုံကတူတွေပါမိုင်းတွင်းနဲ့ကိုလန်းနေကကီလိုမီတာပေါင်းများစွာကျေပေမဲ့6ကီလိုမီတာအထိသာရှာဖွေနိုင်ပါသေးရဲ့။မြောက်အလွာ9လွာရှိပြီးတော့ကျင်းနီတန်းကျေ1900ကျော်ထိထုတ်ယူပြီးပါပြီ။အဲ့ခေတုံကပြေစီကရိယာရင်းနဲ့အခုလိုမျိုးမိုင်းတွင်းမျိုးတူဖို့စွာကတော့တာမန်တွေလွတ်နိုင်မယ့်အရာတော့မဟုတ်ပါဘူး။ဒီပညာတစ်ပတ်ကန့်ခတ်အောင်တမျောက်တွေရှိမှပဲရမှာပါ။ဒီနေ့ခေတ်လိုခေတ်မီဆက်ကရိယာရင်းလည်းမရှိသေးအောင်လို့ဘလို့များမိုင်းတွင်းဆောက်လုပ်ခဲ့လဲစွာကတော့လူတိုင်းသိကျင်နေကြပါရဲ့။ဒီနေ့ခေတ်အလေးဆုံးတူက9ကီလိုလေးပေမဲ့ 4.5 ကီလိုတူတွေကိုသာအသုံးအများဆုံးပါလက်ရှိစံသတ်မှတ်ထားတဲ့အစ300ပိုလေးတဲ့တူတွေဖြစ်ပြီးတော့လက်ကင်ကလည်း3မီတာတောင်ရှိပါတယ်။ဒီတူကိုမိုင်းတွင်းဟောင်းမှာရှေးအောင်တူတွေကတွေ့ခဲ့ကြတာပါ။ဒီတူကို3နိုင်သူက73ပေကနေ16ပေလောက်ထိရှေးမရမှာပါ။ဒါကကန္နာဟာဘလူးရဲ့အရွယ်စားနဲ့သွားတူနေပါတယ်။ဂျနက်စစ်ကခရီးရတမကျန်းစာမှာတော့လူဘလူးမျိုးနွယ်တွေကကမာကြီးတခွင်ကိုလက်ပတ်ကျဆောင်းခဲ့လို့ဖော်ပြထားပါတယ်။ဘယ်ကမလို့ဆင်းသက်လာရဲဆိုတာမသိရပေမဲ့လူသားမျိုးနွယ်ရဲ့သမီးနဲ့နှစ်သက်ကျွေးလာတဲ့အင်ဂျယ်ရီရဲ့သားတို့ညာရကဖြစ်လာပုံမှာဆူမာရီယန်နဲ့အေဂျင်ရေကျဲမှုတွေမှာလည်းအယာမလူသားတွေကလူသေးသေးလေးတွေနဲ့အဆက်အသွယ်ရှိတယ်ဆိုရဲအထောက်အထားတွေလည်းရှိပါတယ်။ဆူမာရီယန်ဘလူးတွေဟာလက်ချောင်း6ချောင်းရှိပါတယ်။အပုတ်လက်ချောင်းကိုထိန်းချုပ်နိုင်ဖို့အတွက်အုံနောက်ကလည်းအရင်အုံနောက်တွေတဲ့ပိုးရှုပ်ထွေးရဲ့တိဆောက်ပုံရှိပါတယ်။ဒါကြောင့်တမိုင်းဟုတ်ခက်ကလူဘလူးတွေဟာမြန်မာရဲ့ညာရင်ရှိတယ်လို့ကောက်ချက်ချလို့ရပါတယ်။တောင်အမေရိကအရှေ့အလယ်ပိုင်းဒေသဗြိတိရှ်ကျွန်းဆွယ်ရင်နဲ့အေဂျင်ကအယာမအဆောက်အဦကြီးတွေဟာအတိတ်တုန်းကလူဘလူးတွေရှိခဲ့တယ်ဆိုရဲအချက်ကိုထောက်ပြနေတဲ့တက်တေတွေပဲဖြစ်ပါတယ်။မြောက်အမေရိကမှာဘလူးတွေနဲ့ပတ်သက်တဲ့ကိစ္စတစ်ခုရှိနေပါတယ်။ဒါအောင်ဘသူနဲ့မှမတူထူးခြားတဲ့ရုပ်ပိုင်းဆိုင်ရာလက္ခဏာလို့ခေါ်ပြီးတော့ UPD လို့အတူကောက်နာမည်ပေးထားပါတယ်။ဒါတွေကအုံနောက်ရှိတဲ့နေရာကအင်တန်ကြီးထွက်နေပြီးသွားပေါ်ပြီးပါနေတဲ့လူဘလူးတွေရဲ့အရေးစုတွေကိုအဒီနာဟိုဝဲရဲ့ကုသင်ကြိုင်းမှာတွေ့ရှိခဲ့ရပါ။တမိုင်းသူတွေကတော့ဒါတွေကိုရှာတွေ့ခဲ့တာရာဇဝင်နဲ့ပေါင်းများစွာကြာနေပြီဖြစ်တယ်လို့ပြောကြပြီးရှေးဟောင်သူတွေဟာအမေရိကတခွင်ကဆက်လက်တွေကိုစုဆောင်းပြီးနေပါပြီ UPD တွေအများဆုံးရှိတဲ့နေရာကအိုဟိုင်းယိုးတောင်ပေါ်မြစ်နဲ့ Mrs. B မြစ်တစ်လျှောက်လို့ယုံကြည်ကြပါတယ်1841မှာ Franklin ဟာဦးခေါင်းကော်အတော်များများကိုတွူးပေါ်နိုင်ခဲ့ပါတယ်။ဒီတဲကားမတစ်ခုကတော့အရွယ်ရောက်အမျိုးသားတို့ရဲ့ဦးခေါင်းကော်ထက်နှစ်ဆပိုကြီးနေပါတယ်။ Illinois မှာလည်းမြောက်တင်းတန်းတွေကိုတွူးပေါ်တဲ့အခါဗဟိုချက်မှာတွင်တွင်ရှိနေပါတယ်။မြောက်80စင်တီမီတာလောက်တွူးပြီးတဲ့အခါအရိုးစုကိုထိုင်ရဲပုံစံနဲ့မြှုပ်နှံထားပြီးအရိုးစုခြေကအလေဗဟိုဘက်ကိုဆန်ထားပါတယ်။ရှစ်ပင်ရှည်တဲ့အရိုးစုကိုလည်းတွေးခဲ့ပြီးတော့1900မှာ American ရှေးဟောင်းသုတေသနဗေဒကို USG ကလက်လွဲယူခဲ့ပါတယ်။ရွေးကြေးကလည်းဒီလိုထူးဆန်းတာတွေမတွေ့ဘူးလို့ညင်ခဲ့ပူပါရယ်။ဒါရီကြောင့်လည်းအမေရိကန်အစိုးရကကန္နဟာဘလူးကိုညင်ချက်ထုတ်တာဟာအံ့ဩစရာတော့မဟုတ်ပါဘူး။တေချာတဲ့တက်တည်မရှိတဲ့လူဘလူးအယိုးစုပုံတွေကအတူတွေလား။အင်တာနက်မှာပြန့်နေတဲ့လူဘလူးတွေရဲ့ပုံတွေဟာအတူတွေလို့ယုံနေသူတွေကိုနားချဖို့ကခက်ပါရယ်။ Facebook က group တစ်ခုမှာအီယာမလူသားအယိုးစုပုံကိုချပြခဲ့ပါရယ်။တချိန်ကကဘောမှာလူဘလူးတွေနေခဲ့တဲ့တက်တေလိုပါရေးသားခဲ့ပါတယ်။ဒါပေမဲ့သူတွေကတော့ဆယ်စုနှစ်တခုကြာအင်တာနက်ပေါ်မှာပြန့်နေတဲ့အတူအရောင်တွေလို့ဆိုပါတယ်။နောက်မူလာဗီဒီယိုတစ်ခုကိုလည်းရှေးဟောင်းတစ်ပင်ကြီးရဲ့အမှတ်တရလို့ခေါင်းစဉ်တက်ထားပါတယ်။ဒီအယူဆကိုယုံနေသူဟာဆိုရင်ယနေ့ကဘာပေါ်ကတစ်ပင်တွေဟာဟိုးရင်တုန်းကမိုင်-20လောက်ရှိပြီးဘလူးတွေကဒီတစ်ပင်တွေကိုဖျက်တယ်လို့ယူဆကြပါတယ်။အမျိုးသားရှာဖွေရေးဌာနကတော့အင်တာနက်ပေါ်ကအယူမှားတွေကိုဖော်ထုတ်ခဲ့ပြီးအင်တာနက်မှာပြန့်နေတဲ့လူဘလူးပုံတွေကအတူတွေလို့ချပြခဲ့ပါတယ်။ဒီအခါမှာယုံကြည်သူတွေကပုံတွေကအစစ်ဆိုတဲ့တက်တွေနဲ့အီးမေးတွေဝိုင်းပြုံပြီးပို့ခဲ့ကြပါတယ်။ဒါကြောင့်အမျိုးသားရှာဖွေအဖွဲ့လည်းတချို့အယူဆအရဲ့စင်းမြစ်ကိုလိုက်စုံစမ်းခဲ့ပါတယ်။ပထမတစ်ခုကတော့ P60 ကနေ80လောက်ရှိတဲ့ Arabian Blue ဘလူးပါ။2004ကရေနံတူဖော်ရေးအဖွဲ့ကဒီဘလူးကိုတွေ့ခဲ့ရပါ။အယူဆတွေကဘလူးတွေရှိတဲ့တက်တွေဖြစ်ပြီးဟိန္ဒူနဲ့အစ္စလမ်ကျောက်စာတွေနှမလဲရှေ့ကြောင်းဖော်ပြထားပါတယ်။ဒီအစိုးရမှကြောင်းစတက်တွေပြခဲ့တာကတော့ California အခြေစိုက် Stoop.com ပါ။အယိုးစုပုံကဓာတ်ပုံတွေကို Photoshop ပြန်လုပ်တဲ့ပြန်ပွဲကနေထွက်လာတယ်ဆိုတာရှာနိုင်ခဲ့ကြပါတယ်။အယိုးစုပုံကပြန်ပွဲမှာတတိယနေရာချိတ်ခဲ့ပြီးတော့ရှေးဟောင်းမူမှန်မှုများလို့နာမည်ပေးပြီးဝင်ပြိုင်ခဲ့တာပါ။ကနေဒါက Ionite ဆိုသူကဓာတ်ပုံကိုဖန်တီးခဲ့တာဖြစ်ပြီးတော့အင်တာနက်ပေါ်ကတရင်တွေ့ရင်နဲ့သူနဲ့မသက်ဆိုင်ကြောင်းမြို့သားဆူဆန်းရှာဖွေအဖွဲ့ကိုတရင်ပေးခဲ့ပါတယ်။နာမည်ရင်းကိုလွှတ်ဝဲထားရတာကလည်းဓာတ်ပုံကအစစ်ဆိုပြီးအတင်းလာဆက်စုသူတွေရဲ့ဓာတ်ကိုမခံနိုင်လို့ပါတဲ့။ Snoop.com ကDavid McKayson ကနေလူရုံကျင်နေတဲ့အရာမျိုးကိုအတုဖန်တီးလိုက်တဲ့အခါအမှန်လို့မြင်သွားဖို့အရန်တွေပါတယ်လို့ဆိုပါတယ်။ David McKayson ရဲ့အဆိုကိုအတိုင်းအတာတစ်ခုထိကျွန်မယုံပေမဲ့လူဘလူးရဲ့ကိစ္စနဲ့ပတ်သက်ပြီးတော့မပြောတတ်ပါဘူး။ဒါအပြင်ဘလူးရင်နဲ့ပတ်သက်ပြီးခိုင်လုံတဲ့သက်တေတွေကလည်းရှိနေပြန်ပါတယ်။လူချင်းမင်းတို့ကဒီအဆိုကိုယုံယုံမယုံယုံဂူအောင်လူဘလူးကစစ်သားတွေကိုတပ်ပစ်တဲ့ကိစ္စကတော့စိတ်ပူစရာပါ။
အစိုးရကလည်းတခုခုအကျိုးမြတ်ရှိလို့သာထောက်ဖုံးထားတာနေမှာပါထင်မြင်ချက်ပေးသူတွေကတော့ဒီဇလန်းကိုခုထိလက်မလျှော့သေးပါဘူးလူဘလူတွေကိုတွေ့ရနေပတ်သက်ပြီးအကောင်းဆုံးအဖြစ်ကိုရှာနေသေးပါလူကြီးမင်းတို့ရောကနဟာဘလူအကြောင်းကိုယုံကြည်ရလားခွန်မမပြောတော်လို့ရပါတယ်နောက်ထပ်ဗီဒီယိုမှာပြန်ဆောင်ကြမယ်နော်